င်္ဂလာပါရှင်ဇွန်လ18ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖန်ဟုန်ရရှိထားတဲ့ကျွန်တော်တို့ဒိန်ပုံကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်ရောမှာမုတ်တုံးလေးအားနှင်းရံနေအားသင့်တင့်ရှိနေပါတယ်။မြမပင်လယ်ပင်ခန့်မှန်းချက်ကတော့မြမကန်ရန်ရှောင်းနဲ့ကန်လပင်လယ်ပင်တို့မှာလိုင်းအသင့်တင့်ရှိနေပါတယ်။လိုင်းမြင့်နေကတော့6ပြန်နဲ့10ပြလောက်ထိမြင့်တက်နိုင်ပါတယ်။မူရတော်နိုင်မှုခံမှန်းချက်တွေကတော့စကိုင်းတိုင်းအပိုင်းမန္တလေးတိုင်းမကွေတိုင်းကယားပြည်နယ်တို့မှာ200กว่าကြာချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာ200ကျဲပြီးပြီးတော့စကိုင်းတိုင်းထပ်ပိုင်းမကွေတိုင်းရန်ကုန်တိုင်းအေရရီတိုင်းတနင်္သာရီတိုင်းရှမ်းပြည်နယ်အရှေ့ပိုင်းနဲ့ရခိုင်ပြည်နယ်တို့မှာ200စစ်စစ်ကချင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်တို့မှာ200နှံပြမိုးထစ်ချုံဝနိုင်ပါတယ်ရှင်နေပူချိန်ခမန်းချက်တွေကတော့မြန်ဆောင်ပူချိန်တွေအနေနဲ့မကွေတိုင်းမှာ38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းရင်းမြို့တော်ကြီးတွေမိုးလေဝသခမန်းချက်တွေကိုလည်းတင်ဆက်ပြီးတော့မှာဖြစ်ပါရရှင်။